အလုံးကစနေပြချမ်းမှာချမ်းသာကြွေအေးချမ်းကြပါစေလို့ဆုတောင်းပေးပါတယ်။ဘုန်းကြီးတနေ့မှာတေယာဘာမဲ့ကုသိုလ်ဆိုတဲ့ကောင်းစင်နဲ့ဟောပါမယ်။ကုသိုလ်ဆိုတာကတော့နေသည့်ဖြစ်စေ၊ညာသည့်ဖြစ်စေ။အကျိုးရှိတာပဲ။လောရတာလဲလွယ်တယ်။ငွေမကုန်တဲ့ကုသိုလ်လို့ဘုန်းကြီးပြောပူးတဲ့အတိုင်းပဲ။ ဒီစိတ်ကလေးကိုဖြူအောင်ထားလိုက်တာနဲ့ဒီစိတ်ကလေးထဲမှာဉာဏ်ရှင်လိုက်တာနဲ့ကုသိုလ်စိတ်ဖြစ်တာဟုတ်။အဲ့တော့တရားပါမဲ့ကုသိုလ်အကြောင်းကိုပြောတာဆိုတော့တရားပါမဲ့အကုသိုလ်ကိုအရင်ပြောရမယ်။လွယ်လွယ်ကူကူလူတွေရဲ့စိတ်မှာဝင်တတ်တာကတော့အကုသိုလ်တရားပဲ။ကာမိစန္တာ၊ပြာပါဒ၊ ထိနမိတ်တာဩဒိစာကုကုစဝီဇိကိစာရဆိုတဲ့နိဝရဏတရားတွေကမဝင်ပါနဲ့ပြောတော့မရအောင်အစဉ်သင့်ဖြစ်နေကြတယ်အဲ့တော့အကုသိုလ်ဖြစ်ဖို့လွယ်တယ်အကုသိုလ်ကတတိလွတ်တာနဲ့ကာမိစန္တာဖြစ်ခြင်းဖြစ်မဖြစ်ပြပါဒဒေါသတွေဖြစ်နေမယ်သူတစ်ပါးကိုဖြတ်စည်းလို့စိတ်တွေဖြစ်ဣဒ္ဓမစ္စရိယတို့အပေါင်းပါတွေပေါ့ ထိနမိတ်တာအပြင်ကုသိုလ်ကောင်းမှုလောဝမှာကိုစိတ်မပါလက်မပါထိုင်မှိုင်းနေတာမျိုးတွေဖြစ်မယ်ဥဒိစ္စကုကုစာအပြင်စိတ်တွေပြန့်လဲနောင်တတွေနဲ့ပူလောင်လဲအဖြစ်များတဲ့အရာတွေဝိသိကိစ္စအပြင်ယုံနန္တမသင်္ခါရတို့ရဲ့သဘောတဘာဝကိုကြာကြာနာနာမသိခြင်းသဘောတရားကလည်းပဲအမြဲတမ်းနေပါဖြစ်တတ်တဲ့တရား ဒါကြောင့်တတိမလွတ်အောင်လို့မြတ်စွာဘုရားအမြဲဟောတယ်အပ္ပမတေနသံပါတေထာဆိုလာအမိမလျော်တော့တတိဘာကိုမမိမလျော်တာလဲဆိုတော့ကုသိုလ်ကိုမမေ့တဲ့တတိနဲ့အမြဲမပြတ်နေပါပြည့်စုံပြီးတော့နေပါလို့ဘုရားရှင်မှားတာအကျိန်ပေါင်းများစွာမှားတယ်ဘာကြောင့်မှားရတယ်လဲဆိုတော့တတိလွတ်တယ်လွန်လို့တတိလွတ်လိုက်တာနဲ့ အကုသိုလ်တွေပွားတော့တာပွားတယ်အကုသိုလ်တွေကအရှိန်မတက်နိုင်တဲ့အခါတေတဲ့ထိပါသွားလိမ့်မယ်တေရပါသွားမယ်အညှိုးတို့အတေးတို့ခွင့်မလွတ်နိုင်ဘူးအမြဲတမ်းမုန်းနေတယ်အမြဲတမ်းညှိုးနေတယ်ခဏခဏပြန်တူးဆွတွေးပြီးတော့မုန်းနေတယ်အညှိုးအတေးထားတယ်သူကိုယ်ပေါ်မှာမကောင်းဘူးသူကကိုယ်ပေါ်မှာဖြတ်လို့ဖြတ်စီလုပ်တဲ့သူ သူကကိုယ်ပေါ်မှာစေတနာမရှိတဲ့သူစသည်ဖြင့်မြင်တဲ့အခါမှာလည်းအကုသိုလ်ပွားတယ်မမြင်ရင်တော့တွေးပြီးအကုသိုလ်ပွားတယ်အဲ့တော့လူစိတ်ကအဲ့ဒီအကုသိုလ်ကိုအကြာကြီးလက်ခံထားတတ်တဲ့သဘောရှိတယ်ကုသိုလ်ကြတော့တိတ်ကြကြလက်မခံကြအောင်ဒါလောကီလူသားတို့ရဲ့သဘာဝဒီတော့အကုသိုလ်ကအာသာနေတယ်ဒါကကိုယ်ကကုသိုလ်အာသာလာအောင် ကျိုးစားရတာအကုသိုလ်အာသာလို့အကုသိုလ်ကအထုံဖြစ်နေတယ်ဒီနေ့လဲအကုသိုလ်စိတ်နောက်နေ့လဲအကုသိုလ်စိတ်နောက်တနေ့လဲအကုသိုလ်စိတ်အကုသိုလ်စိတ်ကနာယီ24နာရီစွန့်ရအောင်အကုသိုလ်စိတ်ကနာယီပုံများနေမယ်ဆိုရင်အကုသိုလ်အစွမ်းပိုကြီးသွားတယ်အဲ့ဒါဆိုတေဟပါလိမ့်မယ်အညိုးတွေလဲပါသွားမယ်ပြီးတော့လောဘတွေလဲပါသွားမယ်ပြီးတော့မာနာ မချဘဲနဲ့ကိုသေးတာသေးတဲ့ဒီမာနတင်းပြီးတော့သေးသွားတာမျိုးလေအဲ့တော့အပေကြတတ်တယ်ပူလောင်သွားတတ်တယ်ပြစ္ဆုတ်ဘဝမှာလည်းပူလောင်နေရတယ်တမလွန်ကြတော့လေပူလောင်တဲ့အကျိုးတွေနဲ့ပူလောင်တဲ့ဘဝတွေမှာပြန်ရသွားတတ်တယ်ဒါကြောင့်တမလွန်ကိုမစင်စားဘူးဆိုရင်တော့ပြစ္ဆုတ်ဘဝမှာအေးဆေးစွာနဲ့နေနိုင်ဖို့တရားလေးနှလုံးသွင်းပြီးနေနိုင်ဖို့ကြိုးစားရမယ် ဒါဆိုလို့ရှိရင်သူကကုသိုလ်နဲ့အမြဲတမ်းအဆက်မပြတ်ထားနေတဲ့အတွက်ကြောင့်ကုသိုလ်အဟုန်ကြီးလာမယ်ကိုယ်စိတ်ကိုအမြဲတမ်းတတိထားစိတ်ဆိုးသွားပြီလားမုန်းသွားပြီလားအပြင်းမြင်သွားပြီလားအမြဲတတိထားအပြင်းမြင်သွားပြီဆိုရင်ဒါအကုသိုလ်လွှမ်းမိုးသွားတာတတိပေးလိုက်မုန်းသွားပြီဆိုလည်းဒါအကုသိုလ်လွှမ်းမိုးသွားတာလို့တတိပေးလိုက် အဲ့ဒီအကုသိုလ်တေရပါသွားလိမ့်မယ်လို့တတိပေးလိုက်တတိပေးလိုက်တာနဲ့သူကချက်ချင်းကုသိုလ်တစ်ခုခုအာယုံပြုဖို့
ကိုယ်တော်တခုကိုပွားလိုက်တာမျိုးလှုပ်ဖြစ်သွားလိမ့်မယ်အဲ့တော့ကုသိုလ်ကအာချီးသွားပါစေကုသိုလ်အထုံးလေးညားလာပါစေကုသိုလ်ဝါဒနာတွေညားလာပါစေအဲ့လိုမျိုးကိုယ့်ကိုယ်ကိုတွန်းအားပေးပြီးတော့အမြဲတတိထားပြီးစောင့်ကြည့်စောင့်ကြည့်ပြင်းနဲ့ပြောထောင်သွားလေ့ကျင့်သွားအစဉ်ပြေသွားလိမ့်မယ်ကုသိုလ်တွေပဲတရားပါလာလိမ့်မယ်ကို့အတွက်အားကိုရမှာကအဲ့ဒီကုသိုလ်ပဲ ဆင်းရဲခြင်းဆင်းရဲမယ်ချမ်းသာခြင်းချမ်းသာမယ်ကုသိုလ်ပါသွားဖို့ကအရေးအကြီးဆုံးအဲ့တော့ဒီဘဝမှာဆင်းရဲတာကြုံထားတာဖြစ်တဲ့အတွက်ကြောင့်မလို့ဆင်းရဲတွေပြန်မလို့ခြင်းဘူးဆိုရင်ကုသိုလ်ပါသွားအောင်လုပ်စိတ်နဲ့ပြုတဲ့ကုသိုလ်အဓိကအဖြစ်ပါသွားအောင်လုပ်အဲ့ဒီစိတ်ကြောင့်လည်းပဲအပေကကြာစေတာကိုမနောကံတွေပုံနေတဲ့အခါဒါကြောင့်ကဘာသူကဘာသာအပေါင်းကာယကံကိုမနောကံကိုဝစီကံတွေကိ
ကိုယ်တော်ကသာအင်အားကြီးစွာဖြင့်တည်ဆုံးတဲ့အခါမှာအေးချမ်းစွာဘဝကုနိုင်ပါစေဆုတောင်းပေးတယ်။နိဗ္ဗာန်မဖို့ကိုလည်းကြင်ကြံနိုင်ပါကလွယ်လွယ်မျက်မှောက်ပြုနိုင်ပါစေလို့ဆုတောင်းပေးပါတယ်။အားလုံးအေးချမ်းကြပါစေ။